ကဲအားလုံးပဲမင်္ဂလာပါမနေ့ကဗီဒီယိုမတင်တာလဲတောင်းပါတယ်လို့เนาะကျွန်တော်ဟိုနေ့ကပြောထားတဲ့အတိုင်းကော်မရှယ်လေးတပုတ်ကျော်သွားရနေလို့ပါကျွန်တော်ရဲ့အဲနောက်ကျွန်တော်ရဲ့ပေါ့နော်စုစုပေါင်းအယောက်50လောက်ရှိပါတယ်မကနာကျော်ဒီနေ့ reaction မလုပ်ဘူးလို့ဩငါအဲ့ဒါလေးတင်ပေးလိုက်ရင်ကောင်းမယ်ဆိုပြီးတော့ကျွန်တော်ပထမတင်ပေးမလို့ဒါပေမဲ့လည်းအဲတင်ပေးရမယ့်ရက်ကနည်းနည်းလေးလိုသေးတော့နောက်နေ့မှပဲတင်ပေးပါမယ်ရေရှင်ငတ်နေတဲ့ကို့လူတွေနဲ့အဲ့ဒါလေးထွက်လာရင်လည်းအားပေးဦးနော်နော်ဆိုတော့ okay အားလုံးပဲကျွန်တော်ဒါမရည်ရတာလေးအတိုးချပြီးတော့ရည်လိုက်ကြရအောင်ပါဆိုတော့အားလုံးပဲညာလိုက်ကိုယ်တိုင်မထိုးခဲ့လေးထိုးစားအတိုင်း let's go okay အားလုံးပဲစီစီဆော့ဆော့ဟိုနေ့ကဒါဟိုနေ့ကဗာလေဇူကိုကိုလားဟုတ်လားဇူကိုကိုတော့သူတို့ဗီဒီယိုတွေကြည့်တယ်အများနဲ့ဘီယာဆိုင်မာပဲနော်ဆောင်းဝါးမိုက်တယ်ကဲဇူးတောက်မိလေးမူးမယ်နော်ပြပြတောက်ကမလေးမားမယ်နော်မူးရင်အဲအဲ့ဒါဘူးပါမှာပဲမူးလို့မားရတာမရှိဘူးအမားခိုင်ချင်လို့မူးရပဲရှိရဲ့အဲ့ဒါမွေးကုန်ကြီးရခိုင်မှာအမားခိုင်ချင်တယ်ယောက်ျားနဲ့ပတ်သက်လာရင်မွေးကုန်မွေးကုန်တမီးလေးမူးရင်မားမယ်နော်မင်းလေးတော့မားလေးမူးလို့မားရတာရှိတယ်မမူးရင်မားကြာကြောင်းမို့ရှိတာတော်တော်လေးကဲဒါတော့ဖက်ပေါ်စူးကြရင်စူးဖက်တော့တဲ့ခင်မဟုတ်တော့ဘူးပေါ့နော်စူးကြတဲ့ခင်စူးကြွားမယ်နော်အမလီဇူးနဲ့တွေ့လို့ရတာနော်ဖက်တော့မပတ်ဘူးတမတိဖက哎呀叫爷带一身翻牙呗。别不会了你有电。电力挪挪。我还是让他听到。赛夫 NNIA, NDNPD.叮叮当当叮当当叮叮当当当在乎 NDNVB 啊叮叮当当叮当当叮叮当当当叮叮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 喂喂你们中吗哇在哪呢哇在哪没乱不没乱不没乱不现在把那个咋样都娘也没带别电影来你们听了吗ကျွန်တော်လင်မရရင်ထင်နေမလားဘူးတင်တာပါလောက်ကြပဲသူများရင်တော့တက်ပြီးအစ်င့်ရင်လိုက်မင်းမချလို့မမတော့အချီးကျန်ဆိုင်နေမမောစိတ်နဲ့စိတ်ကမောနှမ်းရပါတယ်အဲ့လူကြီးတွေရှိနေတတ်မှာပါတဲ့ခလေးတွေရှိနေတတ်မှာပါတဲ့နော်ဟိုဒါလင်မရရင်ထင်နေလင်မရရင်ထင်နေနော်အပြင်မှာသွားမလို့နဲ့နော်ပြန်သွားမလို့နဲ့ဒါတွေကမြို့သမီးတွေကိုတန်ဖိုးထားပါကိုထက်အားငယ်တဲ့မြို့သမီးတွေကိုကြီးကြီးငယ်ငယ်ဖွားကြီးပဲဖြစ်ဖြစ်အတော်ကြီးပဲဖြစ်ဖြစ်အမကြီးပဲဖြစ်ဖြစ်ရွယ်သူပဲဖြစ်ဖြစ်ညီမလေးတွေပဲဖြစ်ဖြစ်ကလေးတွေပဲဖြစ်ဖြစ်အမျိုးသမီးဆိုရင်ကျွန်တော်တို့ယောက်ျားလေးတွေနဲ့တန်ဖိုးထားပါမယ်အဲ့ဒီမျိုးတွေအပြင်မှာရှောက်မလို့ပါနဲ့ဒါလင်မယားတွေမဟုတ်လို့လောက်တာပါနော်လင်မယားနေနေထင်ပါတယ်တင်တာပဲတင်တာပဲရင်ခုန်ကျင်တယ်ဆိုရင်တော့ကျွန်တော်မောင်းတဲ့ကားကိုတပတ်လောက်လိုက်စနော်ကားမောင်းတာတွေ့လားလူကလုံးဝမလှုပ်ဘူးနော်အဲ့တိုင်းအသိကြီးပဲကျော်ထင်းနဲ့ပြည်လန်းပါနဲ့ထင်းနဲ့ပြည်လန်းပါနဲ့ထင်းနဲ့ညလုံးလေကောင်းဖြည်းဖြည်းမောင်းလေအဲ့ဒါဆိုရင်ဘယ်ရင်ခုံးလေးကပေါင်းတော့မလဲဖုတ်ဘူးလားဟာရောရောရောအာဟေးလုတ်ပေါလုတ်ပေါလုတ်ပေါပြည်ပေါင်းတော့မလဲဖုတ်ဘူးလားကောင်းလေးကြွ့မယ်နော်အထင်းနဲ့ AD point point မှာနဲ့တင်တယ်အထင်းနဲ့ AD point မှာနဲ့တင်တယ်ဘယ်လိုလဲရင်ခုံသွားရင်မလားဟင် What the ဟာရရရရရရဘာဘာတန်းနေလျှောက်ထဲထားတာလေယောမီးမရှို့တာကြာတော့ကျွန်တော်လည်းမီးရှို့လိုက်အောင်ခဏလေး
မြမရီတဲ့ငမဲရောင်တို့ပြန်မကြိုက်တာကိုရမင်းသားကိုတမန်နေတာတို့စားငါရှက်တယ်ဘယ်ကောင်ပြန်ပြီးတော့ edit တာလဲမသိဘူးယမြမရီတဲ့ငမဲရောင်တို့ပြန်မကြိုက်တာကိုရမင်းသားကိုတမန်နေတာတို့စားငါရှက်တယ်အာနော်တမျိုးမထင်ပါနဲ့လို့နော်တမျိုးမထင်ပါနဲ့စတာလို့နော်စတာနော်ကိုယ့်အကူမှန်းတာလည်းမှန်ပါဗျာ။ဒီရောလည်းမထင်နိုင်ဘူးအစ်စ်တေကြီးရော။ရောဘောကြီးရောယူလာနေတယ်လို့လည်းဟာဆက်ကောပြောနေကြတယ်အဲဟန်ငဘောကြီးငဘောကြီးတကယ်လည်းငဘောက။နောက်ထပ်တရှိလို့ဘာရကြည့်လိုက်အောင်ဝင်ငါဒီလွတ်ကြီးကိုငါမှတ်မိသလားလို့ငါတနေရမှာတွေ့ဘူးတယ်လို့ပဲကျွန်တော်တို့2000ဟုတ်တယ်2013 2014လောက်လာကျွန်တော်ထင်တော့ MP4 ခစ်ကဲ 2G ခစ်ကဲအဲ့ဒီခစ်ကြားထဲမှာနဲ့ထင်တယ်ကျွန်တော်ဟုတ်မနဲ့ထင်တယ်အိုက်တွန်းနဲ့ထင်တယ်ဟုတ်ပါပါလေအရင်ကတော့ H ရယ် H ဆိုရနေကြတချို့လိုပဲI can figure out almost want to be this way. Easy word, hard to say.I can't live without knowing how you feel. No, this is real. Tell me. Do. မီရုံမိုးမလေးနဲ့လဲလိုက်တာလေဒီတရားဝေပဲဖွင့်နေတာပဲဘာမှလည်းအတိတ်ပဲနားမလည်ပဲချင်းဝေပဲဖွင့်တာကောင်းလို့ပေါ့ဒီကြီးဆိုင်ဒီကြီးဆိုင်ဘာသာချင်းလဲစင်မပြေလိုက်တာကွာဒီနေ့ဗီဒီယိုတွေရလဲငါ့ကိုဘယ်လိုတွေစီပေးထားလဲမသိ N for neck N for nose ne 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 Yeah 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 O for O နေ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 ငါဟိဟောင်းငါအိုက်လျှော်ကြီးငါအိုက်လျှော်ကြီးငါကောင်းကောင်းသိတယ်အိုက်လျှော်ကြီးငါကောင်းကောင်းသိတယ် N for neckN for nose ne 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 O for O Hey ย้ายไล่ด่าแฮ้ย้ายวายตองมามาเลยเปียฮะจนย้ายวายตองมามาเลยเออจนบ่มาတော့မပြောတော့ဘူးဟိုသိတဲ့လူတွေသိမယ်ထင်ပါတယ်เนาะသိတဲ့လူတွေသိမယ်ထင်ပါတယ်အာရောက်ဤဘလို့တွေစီပြီးသားလဲမသိကွာမင်းတို့တွေစာဝဲကျဲပါဘယ်မင်းတို့တွေ next level ရောက်ပါရောက်နေတော့ကျေးဇူးတင်ပါတယ်လို့နော်ကျေးဇူးများတင်နော်ပြီးတော့ဘဲကတွေ့ဟာရောကြီးကျမ်းတယ်ထောက်နေမင်းတို့ကမဟုတ်တော့ဘူးကွာကျွန်တော်ဘာလို့ဂျပန်သွားကျင်တယ်လဲဆိုတော့ဒီမှာအဖြေပါဒီမှာအဖြေ32စက္ကန့်မရှိသေးတယ်လားနှစ်ထောင်ဟုတ်လားဂျပန်ယန်ဆိုတော့ဂျပန်ယန်2000ဆိုမြန်မာငွေဘယ်လောက်လောက်ကြယန် YEN နဲ့ယန်တာနော်ယန်2 KYAT ယန်2ကြက်ခုနက2000လားဟုတ်လားခု10000ခု10000တောင်းဩ28000ကျော်ပဲကြတာပဲကွာမှန်တယ်နော
ောကျွန်တော်ဒါမိုင်ရင်းတာမဟုတ်တော့နောက်တာမဟုတ်လို့ဒါနောက်တော့ဟိုပွင့်လင်းနေတိလားလူခွင့်ရေးအပြည့်ရရဗျဟိုဘာလဲအဲ့ဒိုက်တွေထည့်လိုက်ချင်နေစကကြီးစကကြီးနိုင်သွားမှာဆိုလို့ဒုတိယမှာရာအသိရာတိုက်တဲ့ခွင့်ရေးအကုန်ပြည့်ရကျွန်တော်ကအဲ့ဒီဟာကိုပဲကြိုက်တာဗျသူတို့ရဲ့ policy ကိုကြိုက်တာဗျလူကိုကြိုက်တာမဟုတ်ပါဘူးเนาะလွဲနေမှာဆိုလို့တော်ကြမင်းကနှာဘူးဖြစ်နေမှာဆိုလို့ okay ဆိုတော့ဒီနေ့ video ဒီပါနေမယ်နားကြင်ပါလေအချိန်ပေးခဲ့တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်လို့ကျွန်တော်မပြောတော့ဗျဒါပဲနောက်နေ့မှတွေ့မှာတက်တာကျကိုကြိုက်လို့သောက်တဲ့သူစိတ်ပျော်ချလို့သောက်တဲ့သူစိတ်ညစ်တယ်မူသမား